Hi, ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်ပါခင်ဗျာ။ကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါခင်ဗျာ။ကျွန်တော်တို့ဒီနေ့မှာတော့အောက်တိုဘာလ15ရက်နေ့ရဲ့မနက်ခင်းသတင်းကောင်းတွေကိုကျွန်တော်တို့တင်ဆက်သွားမှာဖြစ်ပါတယ်နော်။ဟုတ်ကဲ့ပထမအဦးဆုံးလူဟီတူရှင်သတင်းလေးပုံနဲ့ကျွန်တော်စလိုက်မယ်နော်။ပထမအဦးဆုံးသတင်းကတော့ပန်ဝါရှိစစ်ကောင်စီလက်အောက်ခံဦးစခုံတည်ရင်ဤလောက်ပြည်နယ်ရာဆောင်တပ်ဌာနချုပ်ကို KIA သိမ်းပိတ်လိုက်ပြီဆိုတဲ့သတင်းကောင်းဖြစ်ပါတယ်နော်။အဲ့ဒါတင်တဲ့ဘုတ်ကတော့ပကံမြို့တစ်ကရက်ွက်အုပ်ချုပ်ရေးမှုတကောင်စင်းကောက်ခံနေစဉ်ပြစ်ခတ်ရှင်းလင်းခံရဆိုတဲ့တဲ့မဲ့ဖြစ်ပါတယ်နော်။ကဲအုပ်ချုပ်ရေးမှုတွေကအခုချိန်ထိအတွေ့ခံနေရတာပေါ့နော်။ဒါပေမဲ့ဒီနေ့မှာတော့ဒီတကောင်စင်းကောက်တာနောက်ဆုံးနေ့လို့ကျွန်တော်သိထားတယ်ပေါ့နော်။ဘယ်လိုဆက်ဖြစ်လာမှန်းဆိုကျွန်တော်ဆက်ပြီးစောင့်ကြည့်ရဖြစ်ပါတယ်နော်။နောက်ထပ်တင်တဲ့ဘုတ်ကတော့မြန်မာပြည်ရင်းစစ်ချက်ချင်းရက်တရငင်းချမ်းရေးဆွေးနွေးကြရင်အာဆီယံတောင်းဆိုတဲ့အဲ့တော့အာဆီယံကလူတွေကတကယ်ပဲတော့မျက်စိပိတ်နားပိတ်ပြီးတော့ဘာမှမသိတဲ့လူတွေလာတာမသိပါဘူးနော်။မြန်မာပြည်ပြည်သူစစ်ဖြစ်နေတာကမင်းအောင်လိုင်ကြောင့်ဖြစ်နေဆိုအားလုံးသိပြီးသားနော်အဲ့တော့မင်းအောင်လိုင်ကိုတားဆီးလိုက်တယ်ဆိုရင်ဒါတွေကပြီးဆုံးသွားမှာပေါ့နော်ဘာမဟုတ်တဲ့တော်လိုင်းတစ်ဖွဲ့တွေကိုလာပြောနေတော့အဆင်ပြေမှာမဟုတ်ဘူးနော်နောက်ဆုံးသဘောကတော့ကျွန်တော်တို့တကယ်ကောင်းလို့ပဲဖြစ်ပါတယ်နော်တီဘောမျိုးကခမာရ933နဲ့933လေးတက်စခန်းတွေဖန်ဆီးရမြင်တဲ့စစ်တပ်မိသားစုရင်190ယောက်ကို TNL ကပြန်လုပ်ပေးလိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့နဲတာမဟုတ်ဘူးနော်ဒီဘောမှာဖမ်းမိတဲ့ဒီစစ်တပ်နဲ့စစ်တပ်မိသားစုဝင်190ယောက်ဆိုနဲတဲ့လူယူရီမဟုတ်ဘူးနော်ဒါမျိုးတွေပြန်လွတ်ပေးတာဖြစ်ပါတယ်နော်ဒါမျိုးသတင်းတွေကြားရနော်ဒီစစ်တပ်လော်ဘီကြော်ဆိုးတို့ကြော်မင်းမင်းတို့ကမပြောကြအောင်နော်ဒီမှာသူတို့ဖမ်းမိနေဟိုင်လွတ်ထားဆိုတာမနေ MMDA တုန်းကဆိုရင်လည်းလူတပ်မိသားစုဝင်ရောစစ်သားတွေရောအားလုံးပေါင်း4000လောက်လွတ်ထားတာဖြစ်ပါတယ်နော်ကဲနောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ဒီရခိုင်သတင်းဖြစ်ပါတယ်နော်ပင်လယ်ဒုမြတိုက်ခံရတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား16ဦးကို AAK Academy ဘင်္ဂလားဒေ့ရှ်တို့လွှဲပြောင်းပေးရဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ဘင်္ဂလားဒေ့ရှ်နိုင်ငံသား16ဦးကို AA ကဘယ်လိုမျိုးပြန်လွတ်ပေးလိုက်လဲဆိုတဲ့ဗီဒီယိုဖိုင်လေးအတူလေးလည်းကျွန်တော်တို့တော်ပြန်ကြည့်လိုက်အောင်နော်အမိမတိလက်နက်ကင်ဘင်္ဂလီ60ဦးကပါဝင်သောပင်လယ်ဒုမြတိုက်ခိုက်လက်ထဲမှာကယ်တင်ခဲ့သောဘင်္ဂလားဒေ့ရှ်နိုင်ငံသား16ဦးအားအာရခတပ်မတော်မှ2024ခုနှစ်အောက်တိုဘာလ14ရက်နေ့တွင်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်သို့ပြန်လည်ပို့ဆောင်ပေးနေစဉ်ဆိုတဲ့ပေးနေတဲ့ပုံလေးဖြစ်ပါတယ်နော်ကဲလူသားစိတ်စာနာလူသားစိတ်ပေါ့နော်စာနာစိတ်တွေနဲ့ဒါမျိုးတွေလောက်ကင်နေတာတွေ့ရပါတယ်နော်အေးဘက်ကမလားဟုတ်ကဲ့ကျွန်တော်တို့ထက်ကြည့်ရမှာကတော့နေရပြန်လာကြတဲ့တပိတ်ချင်း PDF ရဲဘော်တွေကိုပြည်သူတွေကတောင်းတောင်းပြပြကြိုးစုံနေကြတဲ့ဗီဒီယိုဖိုင်လေးမျိုးဖြစ်ပါတယ်နော်အဲ့တော့တပိတ်ချင်းမှာနေရကိုပြန်လာတဲ့ PDF ရဲဘော်တွေကိုပြည်သူတွေကဘယ်လိုကြိုးလဲဆိုတာကိုကျွန်တော်တို့သွားမှဗီဒီယိုဖိုင်လေးတစ်ချက်တော့ကြည့်ကြည့်အောင်နော်မင်းရမဟုတ်တော့မှာကဲနော်အားစရိုက်နော်ကဲနောက်ထပ်သတင်းကတော့ရခိုင်သတင်းလေးဖြစ်ပါတယ်နော်အဲ့တော့အာခတ်တမတော်အေအာဂွားမြို့နဲ့25မိုင်ကိုရောက်ရှိနေပြီးတော့ဂွားမြို့သိန်းတိုက်ပွဲကျင်းပတယ်ဆိုရင်တော့တော်တော်ကြီးကိုပြင်းထန်တဲ့တိုက်ပွဲဖြစ်လိမ့်မယ်လို့ဒီပညာရှင်တွေတုံ့တက်ထားတဲ့ဟာလေးရှိတယ်ပေါ့နော်အဲ့ဒီကြောင့်တင်ဆက်ထားတဲ့ရခိုင်သတင်းလေးချက်နားထောင်ကြည့်အောင်နော်ကွာမြို့နယ်အတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေဟာတဖြည်းဖြည်းနဲ့ကွာမြို့စီကိုနှိကက်လာနေပြီးလက်ရှိမှာအာရခတက်တော် AA ရဲ့ထိုးစစ်ဟာကွာမြို့တောင်ဘက်25မိုင်အကွာကိုရောက်ရှိလာနေတယ်ကွာတိရောက်တော့နော်မကြခင် AA ရဲ့ထိုးစစ်ဟာရခိုင်ပြည်တောင်ဘက်အစွန်ဆုံးကွာမြို့ကိုရောက်ရှိလာနိုင်ပြီးကွာမြို့သိမ်းတိုက်ပွဲဟာတော်တော်ပြင်းထန်နိုင်တယ်လို့ရခိုင်ဝါရီနိုင်ငံရေးသမားဥက္ကဋ္ဌကတုံ့ပြန်ပါတယ်ကွာမှာလဲအေယာဝတီတိုင်းကစစ်ကောင်စီတပ်သားတွေတော်တော်များများနဲ့အင်အားဖြစ်ထားတာဖြစ်တာကြောင့်တိုက်ပွဲဟာပိုပြီးပြင်းထန်လာနိုင်တယ်လို့သူကသုံးသပ်ပြောဆိုပါတယ်စစ်ကောင်စီဟာအဓိကလေကြောင်းကိုအားကိုးပြီးလက်နက်ရိက္ခာတွေဖြစ်တင်းမှုတွေလုံဆောင်နေတာဖြစ်ပြီးကြီးကြီးမားမားနဲ့ပြင်းပြင်းထန်ထန်ဖြစ်လာမယ့်တိုက်ပွဲလို့လည်းသူကယူဆထားပါတယ်အာရခတက်တော်ဟာတန်တွဲမျိုးကလက်ကြံမောက်ရွှေလေးရေတပ်ကိုစက်တင်ဘာလ5ရက်နေ့မှာအပိသက်တိုက်ခိုက်သိမ်းပိတ်ရရှိပြီးတဲ့နောက်ကွာမျိုးနယ်ဘက်ကိုတဆင်ချင်းထိုးစစ်ဆင်တိုက်ခိုက်လာရကနေတန်ရဲမျိုးနဲ့ကွာမျိုးအကြမ်းမှာရှိတဲ့စည်ရေးအရာအရေးပါတဲ့ကျင်ကလေးမျိုးကိုစက်တင်ဘာလတတိယပတ်မှာသိမ်းပိုင်နိုင်ခဲ့ပါတယ်။ကျင်ကလေးမျိုးကိုထိန်းချုပ်ပြီးတဲ့နောက် AA ကဆက်လက်ထိုးစစ်ဆင်တိုက်ခိုက်ရမှာစစ်ကောင်စီဟာကြီးရည်လေးပူပေါင်းပြီးတော့ကြောက်ပစက်ဘေးအင်းဒေဘုတ်ကြီးပါတွေကနေတရွာပြီးတရွာတက်ဆုတ်ခွာလာခဲ့တာဖြစ်ပါတယ်။အဲဒီလိုနောက်ဆုတ်ခုခံတိုက်ခိုက်ခဲ့ပေမဲ့
ီထိုးစစ်ကိုမတားဆီးနိုင်ပေလက်ရှိကျွေးရှာတိုင်ကျိုးနဲ့ဆက်သွာကြည့်ရအနည်းအထိစစ်ကောင်စီတပ်ဖက်ကတက်ဆုတ်ခွာလာခဲ့ရပြီဖြစ်ပါတယ်။ကဲဒါကတော့ရခိုင်အခါတမတော်အီရဲ့ထိုးစစ်အခြေအနေလို့ဖြစ်ပါတယ်နော်။ဟုတ်တယ်။အဲ့ဒါလေကြောင်းတိုက်ခိုက်ရတဲ့အတွက်ဒီပပတ်လင်မှာပေါ့နော်ပတ်ဝန်းကျင်မှာထိခိုက်ပျက်စီးဆုံးရှုံးရတဲ့လေးတွေလည်းပြပြပေးပါအောင်။ထိခိုက်ပျက်စီးတာကတော့အများကြီးပဲ။ဘာကြောင့်လဲဆိုတော့ဘေးနားမှာအိမ်ဒီလေးတော်တော်များများဒီကျွန်တော်တို့ရဲ့အိမ်ရှိမှာကဘုံသုံးလုံးကြတယ်လေးနာရီကြောကြောလောက်မှာဘုံသုံးလုံးကြတဲ့ချိန်မှာလက်ကရွှေဆိုင်အိမ်ကိုတလုံးကြတယ်နောက်ပြီးတော့ကျွန်တော်တို့ရဲ့ဒီအိမ်ဘေးနားကမျက်လေးလဲရှင်းနေမှာအိမ်မှာတလုံးကြတယ်အဲ့ရှင်းနေမှာအိမ်ကြတဲ့ချိန်မှာဒီဘက်မှာအိမ်တလုံးကိုလေးတော့ထက်ကြတော့တယ်အဲ့ဒီကျွန်တော်တို့ကြည့်ရမှာကအများကြီးပြစ်စီတာရှိတယ်ဘေးပန်းဝင်းချိန်မှာလည်းပြစ်စီတာထားတယ်လားရှင်းအများကြီးရှိတယ်ဘုံကျတိုက်ခိုက်လို့ကျွန်တော်ပြည်သူတွေကဘယ်လောက်ထိထိတ်လန့်နေလဲဆိုတော့ကျွန်တော်တို့ရေပွေထားတဲ့ပြည်သူတွေလက်ကရွှေဆိုင်ရှိကအင်ရှိတိတဲ့ကြက်ကင်ဆိုင်လောက်ရှိကြက်ကင်ဆိုင်ပေါ့ရောက်ရှိရက်ကွက်နှစ်ကြက်ကင်ဆိုင်မှာကော်မန်လေးတရားသူ့တထေးကိုဘုံလေးကြတော့တက်ပြောတဲ့အချိန်မှာလေကအတက်အဆင်မှာပေတော့တာဘူးလေတို့ချက်ချင်းကိုမင်းမင်းတွေ့ရတယ်ကရင်မလည်းအလုတ်သမားလေးကော်မန်လေးပေတော့တယ်အဲ့ဒါလေလူမျိုးပါဆက်ကောင်စီရဲ့စီရေးပြမမဟုတ်တဲ့လူနေအိမ်နေပေါ်ပေါ်ပုံကျဲတဲ့အပေါ်ကိုဦးလေးနေနဲ့ဘာတွေပြောချင်တာရှိလဲဦးလေးနေနဲ့ဘာတွေပြောချင်လဲဆိုတော့လူနေအိမ်တွေကိုဘာမှအပြစ်မရှိတဲ့ပြည်သူလူထုရဲ့နေတဲ့အိမ်တွေကိုအပြစ်မဲ့ပြည်သူလူထုရဲ့အိမ်တွေကိုဒီလိုမျိုးဘုံလိုက်ကြည့်တာတော့လုံးဝဦးလေးကတော့မကြိုက်ဘူးသဘောလေးမတူဘူးဒီလိုမဖြက်စီတန်းဘူးသူတို့ရဲ့လုံးလျောက်တဲ့ဦးလေးကလုံးဝရှုပ်ချတယ်အလောက်တက်ကြောင့်မို့အပြည့်စီဆိုလေးတော့အများကြီးပျက်စီးတဲ့အိမ်ရှိတယ်လို့နင်းနေပါပါပျက်စီးတဲ့အိမ်တွေလည်းအများကြီးအများကြီးရှိတယ်တချို့အိမ်ပတ်ဝန်းကျင်အိမ်တွေမှာမိတွေမန်တွေကွေးပြီးတော့မှတွက်တွေပေါက်လို့အများကြီးပတ်ဝန်းကျင်တွေမှာအများကြီးအများကြီးပျက်စီးတာတွေပြောစရာပြောဖို့တော့မရှိတော့ဘူးအဲ့လောက်ကြီးကိုပျက်စီးတယ်စိတ်လေးမကောင်းဘူးခင်စားရတယ်ဝင်လေဝင်နေမိတယ်အခုလီယန်တန်ကြားရတော့မှအိမ်မဖြောင်းဖို့စားမပြေသူလူတို့တွေကလည်းအကုန်လုံးကစိတ်မကောင်းဖြစ်ရတယ်โอเคနောက်ထပ်မှာတော့ကျွန်တော်ရဲဘော်ရှမ်းလင်းရဲ့မောင်တော်နခခငါးချောင်းပြောထားတဲ့သတင်းနားထောင်ကြည့်အောင်နော်ခခငါအပီးတက်တိုက်ခိုက်တင်းပိုက်ဖို့အနေငယ်တာကြံပါတော့အကျွန်တော်ဖက်စစ်ကွေးရစင်ကလေးအဖို့ပြည်နေသည့်တိုင်အောင်ကျွန်တော်တို့လိုက်နံချိန်မှုန်ပြီးတော့ရှိရှိသမျှခွေးတကောင်းမှအသက်ရှင်မကြံစီရကဲဒါတော့နော်လာရှိမှာရှိရဲ့ဆိုကြီးရဲ့လက်နဲ့ချဖို့ပြောကျွန်တော်ပြောထားတာအခုငင်းဆန်တဲ့သူတွေအတွက်တော့လမ်းကတော့တလမ်းမရှိတော့ကျွန်တော်ယူတာအဲ့ဒီရမ်းကိုလေသူတို့ကိုယ်တိုင်ယူထားတာမော်တော်နကခနာဟုတက္ကသိုလ်ပိုက်ဖို့အတွက်ခက်ခဲတွေအမြောက်များကိုကြောဖြတ်နေရတဲ့အကြောင်းကိုပြီးခဲ့တဲ့ဗီဒီယိုဖိုင်မှာကျွန်တော်သတင်းချက်လက်တိကျနဲ့တင်ပြခဲ့တယ်ဒီနေရာဟာရေးကြည့်တဲ့ဘာဖြူအောင်မြောက်စစ်စီတစ်ခုဒီနေရာကိုကျွန်တော်တို့တက္ကသိုလ်ပိုက်နိုင်နေဆိုတာလေကျွန်တော်တို့ယုံကြည်မှုရှိပြီးသားဒါအပြင်မကြာခင်မှာနောက်ပိုင်းတိုင်းစစ်ထာနာကြုတ်အန်တေချာပေါက်ကြာရှုံးစေရမယ်စစ်ရှုံးအဖွဲ့တွေရဲ့ပုံစံတွေကိုဖြတ်ပြီးတော့ကဘာကိုချပြကြမယ်ကျွန်တော်ယူပါတယ်ပထမကျွန်တော်တို့အရှင်းမြတ်စစ်ထာနာကြုတ်ကြီးကိုရရှိလိုက်တဲ့အချိန်မှာကျွန်တော်ကြက်ဥကြော်ကိုစားခဲ့တဲ့ဗီဒီယိုဖိုင်ကျွန်တော်ယူပါတယ်မမီအောင်မယ်ထင်တယ်ဗျာဒီတစ်ခါဆိုရင်လည်းနောက်ပိုင်းတိုင်းစစ်ထားနှာချုပ်ရဲ့တစိတ်အပေါ်မှာမစင်တုံးမှာခြောက်ပြီးတော့ကျွန်တော်တို့အောက်ပွဲခံကြမှာကျမ်းပြီနော်ကျွန်ရင်မိပါတော့လက်ရှိအချိန်မှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကမန်လေးကိုလည်းရောက်နေပြီနေပြီးတော့ကိုလည်းရောက်နေပြီလို့ကျွန်တော်တင်ပြခဲ့ပြီရန်ကုန်မန်လေးအပြင်လမ်းမှာအစီအပြေလားဗျကျမ်းပဲဖက်စစ်ခွေအုပ်စုမိုင်းဆွဲတိုက်ခိုက်မှုတွေကြားထဲမှာစန့်ငင်စန့်ငင်ဖြစ်နေတဲ့ကောင်တွေရောငစနုအစ်စ်ကောင်တွေပါထွက်ပြေးသွားတာလို့ရောလွတ်ရလားဗျမင်းတို့ကအခြေခံစစ်ပညာသင်တန်းပဲတတ်ထားတာကိုမင်းတို့ရှေ့မှာရှိတဲ့ဗမာကြီးတွေရဲ့စစ်ခွေးအတွေကအပြေးချန်ပီယံမှာတတ်ထားတာမင်းတို့မသိဘူးလားဆိုတော့သူတို့လည်းလွတ်မလားဆိုပြီးတော့အစ်စ်လေး၅ကောင်ထွက်ပြေးရှာတယ်ဗျမိုင်းဆော့တက်ခိုက်ပြီးတဲ့အချိန်ပေါ့ဗျာဒါပေမဲ့ငါးကောင်လုံးမလွတ်ဘူးဒါကကျွန်တော်တို့လမ်းကျုပ်ပြကတ်မှုမဟုတ်ဘူးငစနူတွေငတုံးတွေငအားတွေကိုကျွန်တော်ပြောနေတာကျွန်တော်ရင်မိပါတယ်မင်းတို့ကလည်းငါတို့ကိုတအားရှော့တွက်တာဟုတ်ငါတို့တိုင်းငယ်တဲ့မြို့တွေကိုလည်းတခုမှမင်းတို့ပြန်မရဒါပေမဲ့လည်းမင်းတို့လော်ဘီကကောင်တွေကလည်းအခုချိန်ထိလေးတန်းမလျှော့မလျှော့နေ
မင်းတို့ကရှော့လေကျွန်တော်တို့ကပိုကြိုက်လေဟုတ်ပြီမော်တော်နှက်ကကငါးကိုအဖေတက်တိုက်ခိုက်သိမ့်ပိုက်ပြီးတဲ့အကြောင်းတွေမကြားခင်သတင်းကောင်းတွေကြားရမယ်ဒါကြောင့်သတင်းကျွတ်ရဲ့ပါစယ်ထုတ်ကြည့်ရမတရားကြီးမားနေတာဆိုတော့အဲ့ဒီနေရာကလည်းပြင်းပြင်းထန်ထန်ခုခံပြီးတော့မိအောက်ဘန်ဂါဒူပါတိဆောက်ထားတာကဲဒါတော့เนาะမော်တော်နှက်ခါခါနဲ့ပတ်သက်ပြီးပြောထားရတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်เนาะအဲ့တော့အားခတ်တက်မလို့အေးရဲ့အောင်မြင်မှုတွေရတာပေါ့เนาะတဖြည်းဖြည်းနဲ့များလာပြီပေါ့เนาะဒါအပြင်ဒီအေးနဲ့အေးနဲ့ပတ်သက်ပြီးတော့ပေါ့เนาะဒီစစ်ကောင်စီဘက်ကလည်းတော်တော်လေးကိုပေါ့เนาะပြင်းပြင်းထန်ထန်ခုခံတိုက်ခိုက်တဲ့အနေအထားလည်းတွေ့ရတယ်ပေါ့เนาะသူတို့ဘက်မှာဘယ်လောက်ထိကျိန်းဝါထားလဲတော့မသိဘူးပေါ့เนาะဒါပေမဲ့လည်းအခုချိန်မှာခုနတင်ဆက်တယ်လို့ပဲเนาะကိုဟမျိုးဘူးရောက်ဖို့25မိုင်အလိုမှာရောက်နေဖြစ်ပါတယ်เนาะနောက်ထပ်ကျွန်တော်နားထောင်ပါတော့တီဘောမျိုးကနေစုတ်ခေါ်သွားရဲစစ်ကောင်စီတက်ရေးဖွဲ့ဝင်400နဲ့ပတ်သက်ပြီးတော့မနော်ပြောထားတဲ့ဆရာလေးမြေကျော်ပြီးတော့ချက်နားထောင်ကြည့်လာအောင်နော်တကယ်တကယ်တမ်းကျတော့တိုက်ခိုက်ရေးအင်အား400လောက်ကိုဦးစီးထားတဲ့ဂျူဂါမူးဆိုတာနည်းတဲ့အင်အားဒီမို့အင်အားကောင်းတဲ့အင်အားကြီးတယ်လို့ကျွန်တော်တတ်မှတ်လို့ရပါတယ်အဲ့တော့ဂျူဂါမူးကိုယ်တိုင်အညတ်ခံရတဲ့ TNL ရဲ့စစ်စီရေးမဟာဗျူဟာပြာမှုနိုင်နိုင်ဦးကိုတိုင်ဒူးထောက်အညံ့ခံလိုက်ရတဲ့ကျွန်တော်တိုင်းသားတက်တော့တောင်းပလောင်တက်တော့ TNL ရဲ့မြောက်ပိုင်းညီတော်သုံးဝရဲ့စစ်မဟာပြူဟာဘလောက်ထက်မြက်ပြောင်မြောက်လဲဆိုတာတွေးကြည့်ပြေးကြည့်တာတက်မှတ်ပါလေဒါပေမဲ့တခုဝမ်းသာစရာကောင်းတာကအင်အား400နဲ့စုတ်ခွာသွားတယ်ဆိုတဲ့အချိန်မှာဒီဟာမူနိုင်နိုင်ဦးမေတ္တာတရားတွေရရှိသွားပါဘယ်သူတွေလဲဆိုတော့ဒီဟာမူလက်အောက်ကအရာရှိရကအချက်စစ်တီတွေဟာငါတို့အဖဆိုပြီးတွေးကြော်ပြီးတော့ငါတို့အဖကြောင့်ဒီဟာမူနိုင်နိုင်ဦးကြောင့်အသက်ချမ်းသာခွင့်ရတယ်ဆိုပြီးအောက်ချီတက်သားတွေမေတ္တာတရားကိုရရှိသွားတာတော့ကျွန်တော်တို့တွေ့ရပါတယ်တစ်ခါမှာတက်ထဲမှာခလာရီခမရီမြောင်များစွာမှရှိတဲ့အထိုင်တက်တွေကရှည်တဲ့သွားတဲ့စစ်တီတွေဒီဘောကိုမြို့သိမ်းတိုက်ပွဲဆင်နွှဲနေပြီဆိုတဲ့အခါကျဘုံနေအလူရက်ဆက်ကြပါတယ်အခုတော့အင်အား400လောက်အသက်ရှင်ရဖက်ခွာသွားတဲ့တရင်ကိုကြားတော့အော်ငါတို့မုတ်ဆိုးမှမဖြစ်ဘူးရေလို့ပြောချင်ကြရှာပါဒါလည်းတစ်ဖက်မှာဝမ်းသာစရာကောင်းသလိုအဲ့ဒီမိတက်မိသားစုတွေအရာရှိအရာကအချက်စစ်တီတွေကိုသိစေချင်တာကไอ้ตีบ้อမျိုးကပြည်သူလူထုတွေဟာခမားတို့ခမားတို့ကိုအမိတ်ပေးနေတယ်မင်းအောင်လိုက်ဂျာတမျိုးလုံးအင်ဂျီရာဂျီမဲ့တမျိုးလုံးမိဘလေချောင်းကဘုံကျဲပြီးဖြက်စီးခံလိုက်ရတယ်ဆိုတဲ့အကြောင်းခမားတို့ကိုအသက်ရှင်ရဲ့စွန့်ခွာနိုင်အောင် TNL ရဲ့ TNL ကလမ်းပေါက်ဟပလိုက်ပြီမဲ့တီဘ้อမျိုးသူမျိုးသားတွေခမားပါတော့ကျမတို့ဖက်စစ်တက်ရဲ့ရက်ဆက်မှုကြောင့်တမျိုးလုံးနှီးပါဘာမှမရှိတော့ပြချခံခဲ့ရတနက်တနက်ချင်းတိုက်ဖို့ဒီဝါမှုကိုတိုင်ဖက်ပြေးရတဲ့ဖက်စစ်တက်ဟာအပြစ်မဲ့ပြည်သူလူထုနေအိမ်ကြီးကြတော့အကြောင်းမဲ့ဘုံကျဲတက်ဖြတ်မှုလုပ်ပါမင်းတို့တတ်သိရှိဒါသာချင်းလှန်လှန်ချင်းတိုက်ကြအရသာပြည်သူတွေကိုတော့ဟုတ်တယ်ယောက်ျားမဆံပဲဂုံတိတ်ခါမဲတဲ့လုံရက်တွေကိုရန်တန်းကရက်စင်ခြင်းလို့ပညာကပြောလို့မဟုတ်ရင်나ကြီးခံပြင်းမှုတွေအထုတ်တိတ်ရောက်လာတဲ့နေ့မှာအနာဂတ်ဗမာပြည်တမိုင်းမှာစစ်တပ်ကဆိုရင်သိနေတော့ဘယ်မှာပန်းနေဘွားကိုရှောက်သွားပါကဲရှင်းရောနော်အခုဆိုရင်အဖြစ်ပြက်တွေမှာတပိတ်ချင်းဒီနေ့မြို့သိမ်းတိုက်ပွဲကိုဝင်လာတဲ့ပြည်သူ့ကာဝေးရေးတပ်မတော်သားတွေကိုဂျူဆိုတွေနဲ့ရုတ်တယ်အောင်ကြည့်ပီးသားလည်းဖြစ်ပါပြည်သူတွေဟာဘသူ့ကိုယုံကြည်နေလဲဘသူ့ကိုအားကိုးနေလဲဘသူ့ကိုချစ်ခင်နေလဲဆိုတာနိုင်ငံတော်မှာပြည်သူလူထုဟာလေချောင်းရံဓာတ်တွေကအောင်တပြေကိုကင်ပြီးမင်းတို့ဖက်စစ်တပ်ကိုတတ်ပြီးပြတယ်မင်းတို့နှလုံးသားထဲမှာဒါကိုတတိချက်ချဖို့မင်းအောင်လိုက်လောက်မှာအမှုထက်နေတဲ့တိုင်မှုတက်မှာမှုဖြူပါမှုစီဦးစီအဆရှိတဲ့လူတွေနောက်တစ်ခါအရာကြီးရတာချက်စစ်တီမြမဒီလိုပြည်သူလူထုတွေဟာမြို့သိမ်းတိုက်ပွဲတိုက်ပွဲတွေပြီးတိုင်းပြန်လာတဲ့ပြည်သူကာဝေးတပ်မတော်သားတွေကိုအောင်တပြေနဲ့ဝမ်းပန်းသာသာကြိုးစို့တနခါတွေလိမ့်လိအပွားတွေပြီးရင်သူတို့ဘလောက်ချစ်ကြောက်ပြတတ်နေတာ
မင်းတို့ဖက်စစ်တပ်ကိုဘလောက်မုံချောင်းထပ်ပြီးပြနေရတယ်အတူတူကဲဒါတော့ဆရာလေးမြတ်ကျော်ရဲ့ဗီဒီယိုဖြစ်ပါเนาะအဲ့တော့တပိတ်ချင်းမှာဒီဗီဒီယိုတော်လိုင်းတစ်ဖွဲ့ရေပေါ့เนาะပြန်လာတဲ့အချိန်မှာကြိုဆိုကြတဲ့ဗီဒီယိုဖိုင်လေးအလုံးကြည့်ပြီးသားဖြစ်ပါတယ်เนาะအစကျွန်တော်တင်ပြပေးခဲ့ပါတယ်အဲ့တော့ဒီလိုမျိုးမြင်ကွင်းတွေကိုမြင်ရလေလေစစ်ကောင်စီဘက်ကပေါ့နော်ဘလောက်ကြီးကြာရှုံးနေလေဆိုတာကျွန်တော်သိရလေဖြစ်ပါတယ်နော်အဲ့တော့ဘာပဲပြောကျွန်တော်တော်လိုင်းတစ်ဖွဲ့တွေကတော့မြို့ပေါင်း80နဲ့3မြို့ကိုတိမ့်ပိုက်ထားပြီးတော့ပေါ့နော်နောက်ထပ်တိမ့်ပိုက်မြို့ကတော့မန္တလေးမြို့ဖြစ်တယ်လို့အားလုံးကအချင်းချင်းထားပြီးသားဖြစ်ပါတယ်ဟုတ်ကဲ့မကြခင်ဘလိုမျိုးမန္တလေးနဲ့ပတ်သက်ပြီးသတင်းထုတ်တွေကြားအောင်လဲဆိုတာစောင့်မျှော်နေတဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပေးသူ your style 2ပဲကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေမိစ္ဆာမင်းအောင်လိုင်းရဲ့စစ်ကပ်ပေးရေးပေးမုံတိုင်းပေးဘေးရည်ပေါ့မကင်းလို့ကြပါစေလို့ကျွန်တော်ကနေဆုတောင်းပေးလိုက်ပါတယ်ခင်ဗျာ